ဒီရွာသားတွေကကျွဲတွေကိုရေထဲကိုအတင်းမောင်းထည့်နေကြပါတယ်။သူတို့ရဲ့အိမ်ကလည်းဒီရေလေကောင်မှာပဲရှိနေတာပါ။ကျွဲတွေကိုတော့တန်ကြိုးတွေနဲ့အခိုင်အမာချီနှောင်ထားပြီးဒီလူတွေအားလုံးကတော့တင့်တော့မဲ့အချိန်ကိုပဲစောင့်ဆိုင်းနေကြပါတယ်။ဖြည်းဖြည်းချင်းပဲကျွဲတွေအားလုံးရေလေကောင်ကိုရောက်သွားတဲ့အချိန်မှာတော့ရွာသားတွေကအဝေးကနေစိုးရိမ်ကြည်နဲ့စောင့်ကြည့်နေကြတာပေါ့။ချက်ချင်းဆိုသလိုပဲရေထဲကနေတခုခုကကျွဲတွေရှိရာကိုအရှင်းအဟုန်နဲ့ပြေးဝင်လာပြီးခဏလေးအတွင်းမှာပဲကျွဲတစ်ကောင်ကိုဆွဲဖမ်းကတပ်ပစ်လိုက်ပါတော့လေ။အဲ့ဒီနောက်ကြံတဲ့ကျွဲတွေကိုလည်းရေထဲကိုတစ်ကောင်ပြီးတစ်ကောင်အတင်းဆွဲနစ်ပစ်ပါတယ်။ဒါကိုမြင်လိုက်ရတဲ့ဒီလူတွေအားလုံးလည်းထိတ်လန့်တုန်လှုပ်သွားကြတာပေါ့။ကျွဲအားလုံးကြီးပါအသက်ခံလိုက်ရတဲ့အချိန်မှာတော့အမျိုးသားတစ်ယောက်ကခေါင်းလောင်းကိုအချက်ပေးပြီးအကျေကြီးတီးလိုက်ပါတယ်။သူကလူအားလုံးကိုတန်ချိုးလေးကိုပြန်ဆွဲဖို့အော်ပြောလိုက်တဲ့အတွက်ဒီလူတွေလည်းဝိုင်းပြီးတန်ချိုးစပင်ကိုအားကုန်လဲကတန်ချိုးတွေကိုပြန်ဆွဲကြပါတယ်။ဒါပေမဲ့ရေထဲကတတ်တော်ကြီးကကြမ်းကိုခွန်အားကြီးလွန်းတဲ့ကြောင့်တန်ချိုးတွေကရှေ့ကိုလုံးဝတိုးမလာပါဘူး။လူတွေအားလုံးဝိုင်းပြီးအားကုန်သုံးနေကြတော့မှပဲရုတ်တရက်တန်ချိုးတစ်ချောင်းပြတ်ထွက်သွားပါတယ်။ဒီလူတွေလည်းပြတလဲနဲ့ကြံတဲ့တန်ချိုးတွေကိုအမိရဆုပ်ကင်ထားကြပြီမဲ့ခဏအကြာမှာပဲနောက်ထပ်တန်ချိုးတစ်ချောင်းထပ်ပြတ်သွားပြန်ပါတယ်။အခြေအနေကပိုဆိုးလာပြီးသူတို့ရဲ့တန်ချိုးလဲတဲ့စပင်းကြီးပါကျိုးပြတ်သွားပါတော့တယ်။အဲ့ဒီအချိန်နဲ့တင်လူအတော်များများဟန်ချက်ပြတ်ပြီးရေထဲကိုပြူကျသွားကြပါတယ်။မကြခင်မှာပဲစိတ်ရန်တရာကြီးတစ်ခုလုံးပျက်စီးပြီးရေထဲကိုမြို့ဝင်သွားခဲ့တာပေါ့။ဒီလူတွေဘလောက်ပဲစ조사ဒီလောက်ကြီးမားပြီးအန်တရယ်များတဲ့တတ္တဝါကြီးကိုမဖမ်းနိုင်ခဲ့ကြပါဘူး။အဲ့ဒီအချိန်မှာပဲတခြားတစ်ဖက်ကနေလေကြီးတစ်စီးရောက်ရှိလာပါတယ်။အဲ့ဒီလေပေါ်မှာတော့ဒီငင်အီးဆဲတဲ့အမျိုးသားတစ်ယောက်ကအားကောင်းတဲ့လက်နက်ကြီးတစ်ခုကိုကိုင်ပြီးရပ်နေတာပါ။အဲ့ဒီအချိန်မှာရေထဲကတတ္တဝါကြီးကသူတို့စီကိုဦးတီးပြီးပြေးဝင်လာပါတယ်။ဒါကိုမြင်လိုက်တဲ့အမျိုးသားဟာချက်ချင်းဆိုသလိုပဲအရှိန်နဲ့ပြေးထွက်သွားပါတော့တယ်။